ပုံမှန်မနှက်ခင်းနိုင်ရတော့ဗျာအရန်လှတာပေါ့နေ့တစ်နေ့ရဲ့အစဆိုတော့အားလုံးကတက်ကြွလန်းဆန်းနေတော့ကျမ်းမာရေးအတွက်လမ်းလျှောက်တဲ့လူလေ့ကျင့်ခန်းလုပ်တဲ့လူအပြေးလေ့ကျင့်တဲ့လူပေါ့အဲ့လိုလူတွေကိုမနေ့တိုင်းတွေ့ရတယ်ကျွန်တော်အတွက်တော့ဗျာအဲ့လိုမနေ့ပိုင်းအိမ်အပြင်မှာရောက်နေပြီဆိုရင်သိကြတယ်ကျွန်တော်အရန်ကိုအားရင်ကုန်ခန်းနေပြီတငယ်ချင်းအိမ်တအိမ်ဒါမှမဟုတ်တဲခိုကန်တစ်ခုခုကနေပြီးတော့မနေ့အစောကြီးလူတွေတိတ်တတိမထားမိတော့မှအိမ်ပြန်မှုစူးစမ်းနေတာဖြစ်ဖို့များတယ်2005လောက်ကနေပြီးတော့2015 16လောက်အထိတောင်များခဲ့တဲ့ကျွန်တော်ရဲ့အမှားတွေပေါ့ဗျာတခါတလေဆိုရင်အိမ်ပြန်လမ်းမှာအဲ့လိုနောက်ထပ်အမှားအသစ်တွေတောင်မှပါဆယ်ယူသွားသေးတယ်အရင်တော့ကတာအိမ်မကတ်ဘူးပေါ့နော်တလနေလို့လဲသူကတစ်ခေါက်အိမ်ပြန်လာဖို့ခဲနေအန်တီကအိမ်မှာတယောက်တည်းနေတိုင်းမျက်ရည်နဲ့မျက်ခွက်စိတ်ဆင်းရတာပေါ့သူကတော့မျက်ွယ်ရမှာသူဒါတွေပဲလုပ်နေမှာပေါ့လေမှန်းပြီးတော့ပဲဘာတွေဘလို့လုပ်နေမလဲဘာတွေဖြစ်ကုန်မလဲဥပမာပေါ့ဟိုအကြောင်းတစ်ခုခုနဲ့ရဲကားလာရင်တောင်မှအန်တီနေစရာနေရာမရှိတော့အဲ့လိုမျိုးတွေခံစားရတာပေါ့နောက်ပိုင်းကျတော့သူအိမ်ပြန်ကတ်လာဘာဖြစ်လို့လဲဆိုတော့သူအပြင်ကိုမထွက်ရဲတော့အဲ့တုန်းကပေါ့ကျွန်တော်2015 16လောက်ကျွန်တော်အိမ်ပြန်ကတ်တဲ့အချိန်ပေါ့မွေးစေတုံးတာက10နှစ်လောက်ရှိနေပြီစာပိုင်းတိတ်မသိတာမယ်နောက်ပိုင်းကျတော့ကျွန်တော်မတုံးမနေနိုင်တော့အချိန်ပြည့်တုံးနေဒါပေမဲ့ထူးဆန်းတာဗျာအဲ့လိုကျွန်တော်ငါမတုံးရမနေနိုင်ဖြစ်နေပါလားလို့မသိဒီလိုပဲခဏခဏတုံးဖြစ်တယ်လို့ပဲထင်တာငါမတုံးရမနေနိုင်ဖြစ်နေပါလားလို့တခါမှမတွေ့ဘူးသူတခါတရံတော့အပြင်ကိုထွက်တတ်တယ်အဲ့ဒါထွက်တာဆေးသွားဝယ်တာပြန်လာရင်သူပါလာတတ်တယ်အန်တီကလည်းသူ့ကိုအလင်းမပေးဘူးသူပြန်လာလို့ပဲတွေ့သူတုံးနေတာပဲတွေ့အန်တီကအဲ့ဒါတွေယူပြီးတော့ပြစ်တတ်တယ်အဲ့လိုမျိုးလုပ်ရင်တော့ तू ကစိတ်မဆိုးအန်တီကိုရမ်းမလို့သူအန်တီကိုရမ်းမလို့ပေမဲ့လေ तू ကတော့ခိုးကြောင်ခိုးပဲနဲ့လစ်တယ်လို့လုပ်နာပဲ तू စိတ်တစ်ခါတုံးရင်3ရက်လောက်ကတနေ့လုံးမနှက်ကောညအောင်မအိပ်ဘူးဘာမှလည်းမစားဘူးအဲ့တော့မိဘတယောက်အနေနဲ့ကဒီလိုမျိုးကြီးတွေမြင်နေရတော့နေတဲ့သူကစိတ်ဆင်းရဲနေရတာပေါ့အဲ့က तू ကယောဂတွေဝင်လာတယ်အစာအိမ်တွေကဝေးကွာနေအော်လာပြီယောဂတွေရလာပြီပြီးရင်ဟိုအကြောတွေကလည်းဆွဲလာပြီအဲ့နေလို့ရှိရင်ကြောက်ဖို့တော့ကောင်းတယ်ဟောခုဘက်ကတုံဒီဘက်ကဆန်းနဲ့ဖြစ်တာပြီးရင်နှလုံးခုန်တော့လည်းတရားထက်မှာကြီးပဲတခါပြောလိုက်ရင်လည်း तू မေ့တတ်တယ်တားထမင်းစားပြီလားလို့မေးလိုက်ရင်လည်းချက်ချင်းဘာမှမသိဘူးဘာပြောမှန်း तू မသိတားထမင်းစားပြီလားဆိုလဲဒုတိယ2ခါ3ခါလောက် तू မသိဘူးလက်ကိုကင်လှုပ်ပြီးတော့ထမင်းစားပြီလားဆိုရင်သူ့ကိုယ်သူထမင်းစားပြီလားအဲ့လိုမေးပြီးမှသူ့အာယုံထဲမှာဒီမေးခွန်းကို तू ရောက်တယ်အဲ့တော့မှစားပြီမစားရသေးဘူးပြန်ဖြေနိုင်တယ်အဲ့လိုမျိုးတွေ तू ဖြစ်လာဟောဗျာဒီဆေးရဲ့အာနိသင်ကသူကနိုင်80လောက်မအိပ်ဖဲနဲ့နေလို့ရတယ်ဟိုဆေးကို3နေပေါ့နော်ဘာမှမစားဘူးလို့လည်းရဆေးပြေသွားပြီဆိုရင်တော့ပုံမှန်နဲ့ပိုအိပ်တယ်ပိုစားတယ်လူတယောက်ကဗျာတရက်မအိပ်လို့ရှိရင်သူကဆုံးဖြတ်ချက်မှားတတ်တယ်2ရက်မအိပ်ရင်ကြတော့သူကအတွေးတွေစမှားလာ3-4ရက်လောက်မအိပ်ဘဲနေမယ်ဆိုရင်တကယ်မရှိတာတွေကိုမြင်လာတယ်ကြားလာတယ်ထင်အောင်ထင်မှာပေါ့ဗျာတို့ဟို hallucination လို့ခေါ်မှာပေါ့ဒီဆေးရဲ့ဘေးထွက်ဆိုးကျိုးပေါ့အစပိုင်းမှာတက်ကြွတယ်အပင်ပန်းခံနိုင်တယ်ဒါမဲ့အဆုံးပိုင်းရောက်လို့ရှိရင်သူကအဲ့လိုဟိုစက္ကန့်နဲ့အမျှဗျာအဲ့လိုတန်တရားကြီးမားမားကြီးတွေနဲ့အိပ်ပျော်ဖို့နိုင်30လောက်ကြိုးစားရတယ်အဲ့တော့ तू ကဒီလိုတွေဖြစ်လာတော့စေကန်းနဲ့သူ့ကိုခေါ်လို့မရအဲ့ကအန်တီကလည်းတက်တလောက်မှတ်တလောက်နဲ့သူ့ကိုဆေးမျိုးစုံတိုက်အဲ့လိုကြတော့လေ तू ကမငြင်းဘာဆေးတိုက် तू ငြင်းအကုန်တောက်အဲ့လိုဆေးတိုက်ရင်နဲ့မျက်ရည်တွေလည်းပေါက်ကြရင်းနဲ့သူ့ကို
ဒီဝေကျွေးရနေလွတ်အောင်ဒီဒုက္ခတွေကနေတာမီမြောက်လွတ်အောင်အမျိုးမျိုးဓာတ်တွေကိုမသုံးဆွဲဖို့ဖြောင်းပြတယ်ချော့တယ်ခြောက်တယ်တောင်းပန်တယ်ဒါပေမဲ့ခါမပြောနားမထောင်ကပြောရင်တော့အင်းဆိုပြီးတတ်ကြရင်မပြတ်ဘူးလောက်တာပဲအဲ့ခါကျတော့အန်တီကဖះမှာပဲအဲ့ဒီခါလေးမြမတော့ဖះတွေလည်းဖူးတယ်သူ့ကိုလည်းတရားလည်းထိုင်ခိုင်းတယ်ယဟန်တွေလည်းခံပေးတယ်ဒါပေမဲ့ဆေးရတော့မပြတ်သေးဘူးအဲ့လိုမျိုးတွေလုပ်ပြီးတော့ဖះမှာပဲအကျဉ်းချင်းဒီဝကျွေးကြီးကလောက်အောင်ဒီဒုက္ခတွေကနေပြီးတော့လွတ်အောင်အကျဉ်းချင်းဆူတောင်းပြီးတော့ပဲတောကကိုတော့နည်းနည်းဖြေနေရတာပေါ့လေအားလုံးကြကြသမျှညယူတော်မူကြပါကုန်တော့ကုသိုလ်ကောင်းသမျှလုံးကိုပြုလုပ်တဲ့ကုသိုလ်ကောင်းမှုဖို့ပို့တာတဲ့မေတ္တာကြောင့်သာဓုရှင်ဘုရားတပည့်တော်ဒီသားစုဒီဆိုရင်မှတို့ကြောင့်ကဲတင်တော်မူပါရှင်ဘုရားအဲ့လိုနေဗျာကျွန်တော်2016မိုးတွင်းဘက်လောက်ကြတော့ဝါတွင်းဆိုရင်ကျွန်တော်တို့ရက်ကွက်ကအဲ့လေဥပုံနေတိုင်းတီလာပြီးစက်ခန်းဖွင့်တယ်ကျွန်တော်အမေကကျွန်တော်ဂတိတစ်ခုတောင်းဥပုံနေတိုင်းဥပုပ်ဆောင်မှုဂတိပေါ့နော်ကျွန်တော်လည်းမေစိတ်ချမ်းသာအောင်ဂတိပေးလိုက်တယ်ကျွန်တော်တော်တော်ကြိုးစားရတယ်ဗျကျွန်တော်အခြေအနေကအိမ်မှာစီးအမြဲခိုးသုံးနေရသေးတဲ့စီးမပြတ်သေးတဲ့အခြေအနေဗျအဲ့တော့3-4ရက်လောက်မအိမ်မစားပဲနဲ့ကျွန်တော်ဥပုံနေမနက်ကိုရောက်တော့အဲ့ဒီမနက်9နာရီ6နာရီလောက်ဆိုရင်ကျွန်တော်ဘာလို့မှမသိတော့စဉ်းစားကြည့်ဗျာနာရီ80လောက်မအိတ်ထားဘူးဘာမှမစားတော့အဲ့တော့ကျွန်တော်လက်တုံခြေတုံနဲ့ကြောင်6ချားနေဗျာအုံနောက်ထဲမှာလည်းအဲ့လိုပောက်ကရအတွေးတွေနဲ့ကျွန်တော်အဲ့အနေထားနဲ့ဒီတီလာပေးတဲ့နေရာကိုဘယ်လိုသွားမလဲနောက်ကျွန်တော်အားတင်းတယ်ရေချိုးတယ်ထမင်းစားနိုင်တယ်လို့စားတယ်ပြီးတော့ကျွန်တော်အမေနဲ့အတူဥပုပ်သွားဆောင်တယ်အိမ်ရောက်တော့အကောင်းပဲဗျကျွန်တော်စောစောပြောတဲ့စိတ်တွေနည်းနည်းတက်တာသွားတယ်ပြီးရင်ပြန်အိတ်ဖြစ်တယ်ပြန်စားဖြစ်တယ်အဲ့တရက်နှစ်ရက်တော့စိတ်ထိန်းနိုင်တယ်ဘာလို့စိတ်ထိန်းနိုင်လဲဆိုတော့အဲ့အချိန်မှာကျွန်တော်တွေးပြတော့ဟာငါဒီလောက်ဒုက္ခအကြီးကျယ်ရောက်ခဲ့ပေါ့ဒီရှေ့ရက်ကအရန်ကြောက်စရာအတွေးတွေလည်းငါတွေးပြတယ်အဲ့စီကိုအဲ့ချိန်မှာကျွန်တော်အရန်မုန်းတယ်မုန်းတယ်ဆိုတာကလူငယ်စကားပြောရင်တင်းတာအဲ့စီကိုကျွန်တော်တက်ရှိတယောက်လို့လူတယောက်သို့မဟုတ်အဲ့လိုအကျင့်မကောင်းမဲနဲ့အဲ့လိုဆက်ဆံနေရတဲ့လူတယောက်လို့ကျွန်တော်တင်းတာအဲ့စီဒါတရက်နှစ်ရက်ပဲဗျ3-4ရက်လောက်နေသွားပြီဆိုရင်ကျွန်တော်မရတော့ကျွန်တော်ပြန်တုံးချင်တာဗျအဲ့နဲ့ကျွန်တော်စီးထက်ရှာတယ်ပြီးရင်စီးပြန်ခိုးသုံးတယ်မအိမ်မစားနဲ့3-4ရက်လောက်ကြာပြီးတော့ဥပုံနေမနဲ့ထက်ရောက်သွားတယ်ဥပုပ်သွားဆောင်မှုစူးစမ်းရတယ်ဥပုပ်ဆောင်ပြန်လာတယ်ကျွန်တော်စိတ်သက်သာရတယ်ပြန်ပြီးတော့စိတ်ထိန်းနိုင်သွားတယ်ပြီးအဲ့လို1ရက်2ရက်ကြာ3-4ရက်လောက်ရောက်တော့ပြန်ပြီးတုံးဖြစ်နေအဲ့လိုတန်တရားလဲနေအောင်ဗျာအဲ့လိုနဲ့ဝါရင်းတွင်းလုံးနှီးပါကျွန်တော်ဥပုပ်ဆောင်ပြတယ်ဗျအများဆုံးပြက်ကွက်မှာအဲ့လို3-4ရက်လောက်ပဲကျွန်တော်မသွားပြတာအမေစိတ်ချမ်းသာအောင်ကြိုးစားမယ်ဒီတစ်ခုပဲငါလုံနိုင်တာဆိုရယ်စိတ်နေပေါ့ဗျာအဲ့လိုနဲ့ဘာဖြစ်လာလဲဆိုတော့ကျွန်တော်သတင်းကျွတ်လာပြီးနေ့ကိုရောက်လာတယ်ဗျနောက်နေ့ဆိုရင်ဝါကျွတ်ဝါတွင်အတောက်စားရှောင်ထားတဲ့လူတွေဆိုရင်သူကဝါကျွတ်သွားပြီဆိုရင်ပြန်တောက်ကြတယ်ဒီဝါတွင်တော့ငါရက်ဖြတ်ထားရတယ်တို့ဘာလို့ပေါ့ဗျာအဲ့တော့ဖြစ်နိုင်ကြီးများတာကျွန်တော်မသိစိတ်ထဲမှာတော့ကျွန်တော်တွေးလိုက်မိသေးတယ်ငါအမေကိုဂရီပေးထားတဲ့အတိုင်းငါဥပုပ်ဆောင်ပြတယ်
ဒီနေ့လေသတင်းကြိုလာပြည့်နေငါဥပုပ်ဆောင်ထားတယ်မနေ့ဖြန်ဆိုရင်ဝါကျွတ်ပြီးတကယ်လို့ငါမွေးစေပြန်သုံးမယ်ဆိုရင်လေနောက်ဆန်တင်းစရာဥပုပ်နေ့မရှိဘူးဒါပေမဲ့အရန်အံ့ဩကောင်းတာတခုကကျွန်တော်အဲ့နေ့မှာပဲမွေးစေပြတ်သွားတယ်အရှုံးလေးကအမျက်ပါရလိုက်တယ်ပါဆိုကျွန်တော်ဆက်လက်မီယာအရက်နောက်ဆုံးပြအဲ့လိုဂိမ်းဆော့တာတော့ကျွန်တော်ပြတ်သွားတယ်ကျွန်တော်အရင်ဂိမ်းဆော့တာကျွန်တော်အဲ့တည်င်းကြလာပြည့်နေ့မှာကျွန်တော်ဘဝတစ်ခုလုံးနဲ့အမှတ်တရနေ့ဖြစ်ခဲ့တယ်အခုကျွန်တော်ကံမောင်မနက်ပိုင်းရောက်ပြီဆိုသူများတွေလိုပဲကျမ်းမာရေးအတွက်လေကောင်းလေတန်းရှူဖို့ပဲရောက်ဖြစ်တော့တယ်အရင်တော့ကကျွန်တော်လမ်းထိပ်ကွန်းရဆိုင်ကဆက်လက်တောင်မှကျွန်တော်ထိတ်လန့်လန့်နဲ့ကျွန်တော်သွားဝယ်ရတယ်အခုကျွန်တော်အရန်အရေးကြီးတဲ့စကားဝိုင်းနေတော့မှကျွန်တော်ထိုင်ပြောနိုင်တယ်အရင်ဆိုကျွန်တော်တကူကြီးတကားရတန်ရှင်းမလုံနိုင်ဘူးတခြားအလုပ်တွေလုပ်ဖို့ဆိုလည်းမဖြစ်နိုင်ဘူးဒါပေမဲ့အခုကျွန်တော်အရင်လိုပဲတရုပ်ဆောင်လုပ်ပြန်လုပ်တယ်ရုပ်ရှင်သချင်းဇာတ်ဝင်သချင်းတွေကျွန်တော်ရေးတယ်လက်တလုံးမှာ anniversary မှာဒီလိုမှတင်နန်းတက်နေတယ်ကြားထဲမှာတကူတော့သချင်းတွေတစ်ခွေထုတ်နိုင်တယ်တခါလေတော့စဉ်းစားမိရဗျငါပေါ့နော်ကိုရောငါအမေကိုရောဒီလောက်တောင်ဒုက္ခပေးခဲ့ပါလားဖြစ်မှဖြစ်ရလေဆိုအဓိကပြောချင်တာတော့ဗျာဒီနေ့ကလောကကိုတိဆောက်ကြတဲ့အခါအဲကမ်းမှာချိန်ဆွဲတဲ့ပကြီးလောက်မလှတဲ့ဘာကလေးဘွားကဖြူစင်ပြီးနဲ့ငါမူသွင်းမယ်ဒါနဲ့နေပါအောင်ငါတို့ဆွဲမဲ့ပုံကဘာရှူခင်းတယ်ပေါလူကြီးရအောင်လည်းမရဲပါနဲ့ကြီးပဲစိတ်မကြည့်တဲ့ပုံစံလေးမှာအများနဲ့ဖြစ်ရှိတယ်တစ်နေရာယူနှစ်ကြီးသားထက်ငါတို့တက်တွေဖြန့်စို့တတ်မဲ့ကိုရှုံးပေးရတာတက်ရှိရညံ့လို့မင်းတို့ညချိုးစူပါမောခေါ်လိုက်အဲ့တော့ငါလည်းချမယ်လို့ရဲကြီးကထိန်းထားတဲ့စိတ်ဘာနဲ့မှမတည်ဘူးငါတို့အားလုံးတစ်ခါတည်းရကဲစို့အခုခဏချုပ်ထိန်းနိုင်ရင်ကောင်းလာမှရေရှည်ပဲကြောက်ကဘာအဆုံးကစိုးရင်ရတဲ့အခြေအနေလေဒါမျိုးတွေဖြစ်တတ်လို့ဒေါသခွေမနေပေမဲ့ငါတို့တွေညစ်ပတ်လို့လောကကြီးပြေးနေတယ်ခလေးတွေမင်းကိုကြည့်နေတယ်ဒီကိနဲ့ပြောင်းနေတဲ့နေနေချင်းခလေးတွေမင်းကိုကြည့်နေတယ်ကြောက်ရထိုးကြမယ်ဘွားဆိုတာဘာလဲသိပေမဲ့ခလေးတွေမင်းကိုကြည့်နေတယ်ဒီကိနဲ့ပြောင်းနေတဲ့နေနေချင်းခလေးတွေမင်းကိုကြည့်နေတယ်ကြောက်ရထိုးကြမယ်ဘွားဆိုတာဘာလဲသိပေမဲ့